ဒီ Neo Color Plus ဆိုလို့ရှိရင်အဲ့ဒီ3မျိုးအဓိကပါဝင်တာပေါ့နော်အဲ့ဒီ3မျိုးအပြင်ဒီအသားရည်ကိုပို့ပြီးတော့ကောင်းစေတဲ့ Vitamin E တို့ပေါ့နော်ဒီ collagen ကိုအားပေးတာပံ့ပိုးပေးတဲ့ Vitamin C ဒီအယိုးအစစ်တွေကိုခံအားတွေကိုကောင်းစေတဲ့ Vitamin D တို့ဒီထဲမှာပါဝင်တာပေါ့နော်ပြောရလို့ရှိရင်ဒီစံသားကနေခြေပြားအထိပေါ့နော်တစ်မျိုးတည်းကနေရစေရဆိုတော့ကြတော့မဆိုးဘူးပေါ့နော်ဒါပေမဲ့တချို့ကသိချင်ကြတာပေါ့နော် collagen gluta biotin ပေါ့နော်၃မျိုးကြီးအတူတွဲပြီးတော့ပါနေတော့ကြတော့များမနေဘူးလားပေါ့နော်မစိုးရင်ရဘူးလားဆိုလို့ရှိရင်တော့ဒီသူ့ထဲမှာပါဝင်တဲ့အမောင့်တွေကဒီပေါင်းပြီးတော့တောက်လို့ရတယ်ပေါ့နော်စိတ်ဖြစ်တဲ့ပမာဏတွေပဲဖြစ်တာကိုတွေ့ရှိရပါတယ်လွန်လွန်ကဲကဲအမောင့်တွေမဟုတ်တော့ကြတော့စိုးရင်စရာမလိုပါဘူး collagen ဆိုတာကရေရှည်တောက်သုံးတဲ့ supplement ဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်အတွက်ပေါ့နော် budget လည်းစိတ်ဖြစ်ဖို့ရလို့တလို့ကိုရွေးချယ်တဲ့တစ်စိတ်မှာပါဝင်တဲ့ ingredient တွေကလည်းထိရောက်ဖို့ရလိုပါတယ်ဒါကြောင့်မလို့ဈေးလေးလည်းအဆင်ပြေပြီးတော့ပေါ့နော်အသားရည်သပင်ခြေသက်လက်သေးတွေကိုအထူးကောင်းမွန်ထိရောက်စေတဲ့ဒီ Neo Color Plus ကိုရွေးချယ်မယ်ဆိုလို့ရှိရင်ရွေးချယ်နိုင်ပါတယ် Neo Color Plus ကိုဘယ်လိုမျိုးတောက်အောင်မလဲဆိုလို့ရှိရင်တော့တစ်နေ့တစ်လုံးပဲတောက်မယ်ဆိုလို့ရှိရင်အဆင်ပြေပါတယ်ကဲဒီလောက်ဆိုလို့ရှိရင်တော့လှကျင်တဲ့သူတိုင်းမဖြစ်မနေသိထားတဲ့ collagen gluta biotin ရဲ့အကြောင်းလေးတွေကိုကွဲပြားသိသွားကြလိမ့်မယ်လို့ထင်ပါတယ်ကိုပတ်ဝန်းကျင်ကလှကျင်တဲ့မိန်းကလေးတွေလည်းသိရှိစေဖို့အတွက်ဒီ post လေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်အားလုံးပဲကျန်းမာရွှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ကြပါစေရှင်